အားလုံးပဲမင်္ဂလာပါခင်ဗျာပုံမှန်ပြထားတဲ့လက္ခဏာကအသက်30ဝန်းကျင်အမျိုးသမီးတူရဲ့လက္ခဏာဖြစ်ပါတယ်သူရဲ့လက္ခဏာမှာလက်ဝါးပြင်အလယ်မှာကံလန်းမရှိပါဘူးကံလန်းကလက်ဝါးပြင်အလယ်မှာရပ်တန့်နေပါတယ်ဒါကြောင့်သူမဟာဘာမှမလုပ်တတ်ပဲလင်းယောက်ကြားရဲ့လှုပ်ဆာကိုထိုင်သုံးရင်အမြဲအကျွေးတင်နေပါတယ်အိုးပိုင်အိမ်ပိုင်မရှိအိမ်ငားနေရလို့အမြဲမလောက်မငှဖြစ်နေတယ်လို့ဆိုပါတယ်ဒါဆိုဒီတိုင်းတသက်လုံးသွားမှာလားဘယ်ချိန်လောက်မှသူမဘဝပြောင်းလဲနိုင်မှာလဲသူမရဲ့လက္ခဏာမှာလက်တကြွယ်အောက်ကအောင်မြင်းလန်းကအပြက်လန်းကင်းကင်းနဲ့ရှိနေပါတယ်။သူမရဲ့လက်ခလဲအောက်မှာလည်းနှလုံးလန်းအထက်မှာကံလန်းကိုဖြောက်တန်းစွာနဲ့တွေ့ရပါတယ်။သူမရဲ့လက်ရောင်ကကံကောင်းတဲ့ပန်းရောင်လက်ပါ။ဒါကြောင့်သူမဟာမွေရကံထီပေါက်ကံပါလာတဲ့အတွက်ကြောင့်အသက်50ကျော်ရင်အိမ်ကောင်းရောင်ကောင်းနဲ့အေးချမ်းစွာနေထိုင်ရပါလိမ့်မယ်။နောက်တစ်ခုကတော့ကံလန်းကခရင်ကွာပဲဖြစ်ပါတယ်။လန်ထန်းလာတာကိုမြင်ရပြီးကံထန်းလာတာကိုမမြင်ရပါဘူး။အခုလိုမျိုးတင်းရဲ့လက်ကလေးအောက်မှာခရင်ခွားဖြစ်ပြီးကံလန်းကလက်ကလေးအခြေထိရှိနေမယ်ဆိုရင်အထူးတိုးတက်ကြီးပွားပါလိမ့်မယ်။မျော်မှန်းထားတာထက်ပိုမိုပြီးအောင်မြင်ပါလိမ့်မယ်။ငွေကြေးချမ်းသာခြင်းကိုမိမိရဲ့ဘဝအဆင့်အတိုင်းတရားရရှိခံစားရပါလိမ့်မယ်။ဒီလိုအခွလန်းသွယ်တွေဟာခွဲထွက်မှုရောက်ရဂျိုးကုံသဘောတရားတွေကိုစုစည်းပြီးပါဝါမြင့်လာတဲ့ဓာတ်သဘောကိုစောင့်ပါတယ်။ဒါကြောင့်ကြာတာပတိဂျိုးစွမ်းအားနဲ့တနင်္ဂနွေဂျိုးစွမ်းအားပါပေါင်းဆက်လိုက်မယ်ဆိုရင်ဇနီဂျိုရဲ့ကံလန်းသီယိုခရင်ကွာဟာကံထမ်းလာသလိုမျိုးဖြစ်ပြီးသင်ကံကောင်းလာတော့မှာပဲဖြစ်ပါတယ်။နောက်ဆုံးခုကတော့အိမ်တော်ရေးပျက်စီးတတ်သောလက္ခဏာပဲဖြစ်ပါတယ်။ပုံမှန်ပြထားတဲ့လက္ခဏာမှာနှလုံးလန်းကအခက်ကြီးကအင်္ဂါဂျိုးခုံအထဲအထိကိုထိုးဆင်းနေပါတယ်။လက်မဘက်ကဥပက်လန်းကလည်းအင်္ဂါလွင်ပြင်ကိုဖြတ်နေပါတယ်။နှလုံးလန်းရဲ့အစဟာလည်းညံလန်းဘက်ကိုထိုးဆင်းနေပြီးဂွင်းလိုမျိုးဆက်နေခြင်းကလက္ခဏာရှင်တို့လုံးဝမကောင်းပါဘူးအိမ်တော်ပြိုကွဲတက်ပါတယ်ဒါကြောင့်မိမိတို့ရဲ့လက်မှာလည်းဒီလိုလမ်းကြောင်းတွေပါနေမယ်ဆိုရင်သတိထားပါအိမ်တော်ရေးပြိုကွဲပျက်စီးတက်ပါတယ်ဒီကနေ့လက္ခဏာဘူးသူတက်လေးကတော့ဒီလောက်ပါပဲအားလုံးရှင်လန်းချမ်းမြေနိုင်ကြပါစေခင်ဗျာ